Hello, hello, my mingla ba. Didi ba miss flow ane joso waare. Didi di video li ma interview toa xiao me liu ngeri go ajan bi chen maare. Ba pito di video li o jai shi le so yen. Didi e company ma presenter sales and marketing bin content writer so vi ma alo kore ka ma alo la xiao de liu ngeri to to mia mia ga de lue pien di ye bo. No interview ba lo toa ya le so wa go. Ma ti ja vu tu o dress code di ma ni ye. Tu o behavior di ma ni ye toa ja mo. Didi ga di video li go jai bi lai ya chen chen paare. Di video li o ji lai chen a pien ko alo interview toa xiao de ka ma. A mia ji အထောက်အကူပြုမယ်လို့ဒီယုံကြည်ပါတယ်။ဟုတ်ကဲ့ပါပထမဆုံးအနေနဲ့လူငယ်လှုပ်တတ်တဲ့အမားတစ်ခုက CV ယူမလာဘူးပေါ့နော်။ဒီပြောချင်တာကကိုယ်အလုပ်ရှောက်ရင်ကိုယ့်ရဲ့ CV ကို print out လုပ်ပြီးမှယူလာပါ။ interview လုပ်တဲ့နေ့မှာပေါ့နော်။ယူလာပါကိုယ့်ရဲ့ certificate တွေလည်းယူလာပါ။ဒီတိုင်းလက်ပလာကြီးမလာပါနဲ့။ကိုယ်ရှောက်တဲ့ company အပေါ်မှာမူတည်ပြီးမှဒါကိုယ့်ရဲ့ CV ကိုတိတိကျကျရေးတတ်ရပါတယ်။ပြီးရင် CV တစ်ခုတည်းရေးပြီးမှ company 4-5 ခုကိုမလျှောက်ပါနဲ့ပေါ့နော်။ဒါ company အပေါ်မှာမူတည်ပြီးမှကိုယ့်ရဲ့CV ကိုယ့်ရဲ့ profile ကိုအပြောင်းပြင်ရင်ကြောင်းရပါမယ်ပေါ့နော်ဟုတ်ကဲ့ပါဒါကြောင့်မို့ပထမဆုံး tips တစ်ခုက CV ပေါအောင်ယူပါလက်ပလာကြီးမလာပါနဲ့ certificate တွေယူခဲ့ပါပေါ့နော်ဒုတိယတစ်ချက်ကတော့ကို interview လာပြီဆိုရင်ကို့အဖေအမေဒါမှမဟုတ်ကို့ရည်စားကိုရုံးပေါ်အထိခေါ်မလာပါနဲ့ပေါ့နော်ဒီ interview သွားဖြည့်ရဲဆိုတာကိုတယောက်တည်းသွားဖြည့်ရမှာဖြစ်ပါတယ်ကို့လိုက်ပို့တဲ့သူရှိရင်တော့မှကားထဲမှာဆောက်ခိုင်းထားလိုက်အပြင်မှာဆောက်ခိုင်းထားလိုက်ပေါ့နော်ဒီရုံးအထိခေါ်လာစရာမလိုပါဘူးဒီရုံးအထိကို့အဖေအမေကိုခေါ်လာခြင်းအပြင်ကိုက confident မရှိဘူးကိုကိုယုံကြည်မှုအားနည်းတယ်ကိုက independent မဖြစ်ဘူးဆိုတာကိုဖော်ပြပါတယ်ဒါကြောင့်မို့ဘယ်တော့မှယုံခံပေါ် ठी ခေါ်မလာပါနဲ့ချစ်တူလည်းအပြစ်မှာထားခဲ့ပါလို့ဒီအကြံပေးချင်ပါတယ်နောက်တစ်တစ်ချက်လူငယ်ကြီးကဘာအမားလုပ်တတ်လဲဆိုရင်ဒီ interview လာဖြေတဲ့အခါမှာ dress code မရှိဘူးပေါ့နော် dress code ဆိုတာဘယ်လိုဝတ်စားရမလဲမသိဘူးမသိတဲ့အခါမှာတချို့လူတွေက interview လာရင်ဟိုစင်ကြာစင်ကြာတွေနဲ့လုံးဝမျက်စိနှောက်တဲ့အယောင်တွေပေါ့နော်မသိရင်ဟိုတချင်သွားဆိုတော့မလိုလိုဟာတချို့လူတွေကလည်း model ကြနေပဲလုံးဝ over dress ပေါ့နော်အဲ့လိုလာလို့မရပါဘူးကိုက interview လာဖြေတဲ့အခါမှာဒီပညာရှင်တွေတော်တော်များများ suggest လောက်တာကဟိုအခုတတိဝတ်ထားတဲ့ဟို light blue ပေါ့နော်အပြာရောင်ဒါမှမဟုတ်အဖြူရောင်ကိုဝတ်ဖို့ suggestion ပေးပါတယ်ဘာလို့လဲဆိုရင်ကို interview လုပ်တဲ့သူအတွက်မျက်စိအေးအောင်လို့ပါဒါကိုဝတ်ထားတဲ့ပုံစံကဟိုစိန်လက်စွပ်အကြီးကြီးနဲ့လုံးဝနာရီအကောင်းစားနဲ့ဖုန်းအကောင်းစားနဲ့ကို interview လုပ်တဲ့သူတွေထက်တာမှပိုချမ်းတာတဲ့ပုံစံနဲ့မတော်ပါနဲ့ပေါ့နော်ကို့မှာအကောင်းစားတွေရှိရင်လည်းဒါထားတဲ့ထားခဲ့ရပါမယ်ကို over dress လုပ်တာကလည်းဒါမကောင်းပါဘူးပေါ့နော်အဲ့ဒါလေးတစ်ချက်ပြောပြချင်ပါတယ်နောက်တစ်ချက်က interview သွားဖြေတဲ့အခါမှာ be on time 10 နာရီချိန်ထားရင်10နာရီရအောင်လာပါအရန်ကြီးလဲဆောလာစရာမလိုဘူးလုံးဝနှောက်ကြလို့မရပါဘူး။နောက်10နာရီချိန်ထားရင်10နာရီမထိုးခင်15မိနစ်ရောက်တာကသာအကောင်းဆုံးပဲပေါ့နော်။ဒါကြောင့်မို့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေကိုဒီအကြံပေးချင်တာကကို interview သွားမယ်ဆိုရင်အဲ့ဒီ company မှာတနာရီလောက်ဆောရောက်နေရင် company အပေါ်မတက်ပါနဲ့အောင်ပေါ့နော်ဘေးနားလေးကလက်ဖိဆိုင်ပါပဲဖြစ်ဖြစ်တနေရရမှာဆောက်ပါအဲ့ဒီ10နာရီထိုးဖို့ကို interview လုပ်ဖို့ချိန်ထားတဲ့15မိနစ်မထိုးခင်မှာဒါအပေါ်ကိုတက်ဖို့လိုပါတယ်ဘာဖြစ်လဲဆိုရင်ကိုအစောရောက်ရင်အခြားလူတွေအတွက်ဒါအစိတ်အနှောက်အယှက်ဖြစ်ပါတယ်ချိန်ထားတဲ့အချိန်ကို on time ဖြစ်ဖို့ပဲလိုပါတယ်အရန်စောရောက်နေဖို့မလိုပါဘူးပေါ့နော်နောက်တစ်ချက်တကြီးပြောချင်တာက company အတွက်ဘာ contribute လုပ်မယ်လို့မပြောဘူးအာကျွန်တော်ဘာလုပ်ပြီးနိုင်တယ်ဒီဟာလုပ်ပြီးနိုင်တယ်အလုံးမလာဘူးပေါ့နော်အလုံးသာလျှောက်တဲ့အခါမှာကျွန်တော်အတွေ့အကြုံလိုချင်လို့ဆိုတဲ့စကားလုံးတစ်လုံးနဲ့လာပါတယ်အဲ့ဒီစကားလုံးကမကောင်းပါဘူးပေါ့နော်ဘာလို့လဲဆိုရင် company တော်တော်များများကသူတို့ company ကနေအလုပ်ခေါ်တဲ့အခါမှာအတွေ့အကြုံပေးမယ်ဆိုပြီးမှခေါ်တာမဟုတ်ဘူးသူတို့ company မှာဘာတွေလုပ်ပေးနိုင်တယ်လဲဆိုပြီးမှအလုပ်ခေါ်ရခြင်းဖြစ်ပါတယ်ဒါကြောင့်မို့ကိုအလုပ်သွားလျှောက်တိုင်းသွားလျှောက်တိုင်းဒီ company ကကိုရှိရနေဘာလုပ်ချင်လဲဒီ job description ကိုကြိုပြီးမှလေ့လာထားရပါမယ်ပြီး interview ဖြေရဲ့အခါမှာကိုရဲ့အားသာချက်တွေကိုထုတ်ပြဖို့လိုအပ်ပါတယ်ကိုကို sales လုပ်ဖို့လိုရပေါ့နော်ကျွန်တော်အနေနဲ့အခုရော company အတွက်ဒါတွေလုပ်ပေးနိုင်ပါတယ်ဒီအတွေ့အကြုံတွေရှိခဲ့ဘူးပါတယ်စသည်ဖြင့်အဲ့လိုပြောမှတာအလုပ်ရမှာဖြစ်ပါတယ်အဲ့လိုမပြောဘဲနဲ့ကျွန်တော်အခုရောရှိမှာပညာလာတင်တာဆိုရင်မရပါဘူးပေါ့နော်မကောင်းပါဘူးခုမှလုံးဝဘာအတွေ့အကြုံမှမရှိခဲ့ဘူးဆိုရင်ဒါမှပြောပါကျွန်တော်မှအတွေ့အကြုံမရှိခဲ့ဘူးပါဘူးအခုမှကြောင်းစင်းထားတာဒါပေမဲ့ကျွန်တော်ကြောင်းမှဒါတွေတင်ခဲ့ရယ်ဒီဟာလေးတွေကတော့ကျွန်တော်လှုပ်ပေးနိုင်ပါတယ်ပေါ့နော်ကိုယ့်ဘက်ကဘာလှုပ်ပေးနိုင်တယ်လဲဆိုတာကိုဒါပို့ပြီးမှထုတ်ပြောပါအတွေ့အကြုံလာယူရယ်ဆိုတဲ့စကားလုံးကိုမတုံးပါနဲ့ပေါ့နော်ပြီးရင်နောက်ထပ်တစ်ချက်တတိပြောချင်တာကကုမ္ပဏီတွေမှာအလုပ်သွားလျှောက်တဲ့အခါမှာကိုကဒီကုမ္ပဏီအတွက် commitment ပေးနိုင်တယ်ဆိုတာကိုချပြပါပေါ့နော်ကိုကလာပြီးမှအလုပ်လာတင်ပြီးမှ3လလောက်ကြာရင်
ကျွန်တော်တို့ကလည်းဒီနေ့ကျွန်တော်တို့ရဲ့ဒီဒီဗီဒီယိုလေးမှာအင်တာဗျူးတွားရှောင်းရဲ့ကျွန်တော်ထွက်မယ်တုံးလာလောက်ကြရင်အကြောင်းရှိရယ်အဲ့လိုမျိုးတွားပြောင်းရင်ဘယ်သူမှမခံမှာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုရင်ကုန်ကြီးရဲ့တော်တော်များများအတွက်လူ၅၀အခါမှာပထမ အဲ့အလုပ်တမားကိုကောင်းကောင်းလေးဒါခိုင်းလို့ရတယ်ပေါ့နော်ဒါကိုယ့်ရဲ့ကုမ္ပဏီကိုလာတယ်အလုပ်တင်သွားတယ်ပြီးရင်အခြားကုမ္ပဏီကိုပြောင်းသွားတယ်အဲ့လိုမျိုးမကြိုက်တဲ့အတွက်ကြောင့်မို့ရေရှည်အလုပ်လုပ်မယ်ဆိုတဲ့ feeling ကို interview လုပ်တဲ့အခါမှာအင်တာဗျူးတွားမလုပ်ခင်ကိုဘာတွေမေးမလဲဆိုတာကြိုစဉ်းစားတော့ပါမေးခွန်းမေးပါအလုပ်အကြောင်းမေးပါဒီကုမ္ပဏီအကြောင်းစိတ်ဝင်စားပါစိတ်ဝင်စားမှပဲဒီကုမ္ပဏီကနေအလုပ်ရမှာဖြစ်ပါတယ်ဒါကြောင့်မို့ကိုယ့်ကိုမေးခွန်းမေးဖို့အချိန်ပေးတဲ့အခါမှာမေးခွန်းမေးပါမေးခွန်းမမေးဘဲနဲ့ဒီတိုင်းမပြန်သွားပါနဲ့မေးခွန်းမေးဖို့လည်းမကြောက်ပါနဲ့ပေါ့နော်အဲ့ဒါဒီတစ်ခုပြ
interview ကောင်းကောင်းလေးဖြေနိုင်မယ်ဆိုရင်ဒါအလုပ်ရမှာလုံးဝသိချပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါတော့ဒီဒီရဲ့ရုံးမှာ interview လာဖြေတဲ့လူငယ်တွေကိုတွေ့ရင်တွေ့ကြုံရလို့ပေါ့နော်ဒီဟာလေးလူငယ်တွေမှာလိုအပ်တယ်ဆိုတာကို sharing လုပ်လိုက်ခြင်းဖြစ်ပါတယ်အခုလိုမျိုးပေါ့နော်ဒါပတ်စံတဲ့တပ်ပေါ်မဲ့ CV ဘယ်လိုရေးလဲဆိုတာကိုဒီဒီအသေးစိတ်သင်ပေးပါမယ်ဒီဗီဒီယိုလေးကအသင့်အတွက်အကျိုးရှိရဲဆိုရင်လဲ like share comment လုပ်ပြီးပါလို့ပြောရင်းနဲ့နောက်ဆက်ခဲ့ပါတယ်အားလုံးပဲကျေးဇူးပါ bye bye